မင်္ဂလေးသည်ယောက်ျား၏မိမနှမကိုဆွဲထုတ်တော်မူများတွင်မှမော်ပညာသည်ရုတ်တရက်အသက်ဝင်လာသည်လင်းသွားပြီးသူ့လက်ကိုအမြင်ပြင်ဆွဲလိုက်သည်များကိုဘယ်တော့မှယူယူမိုက်မိုက်မဖယ်ရှားရဘူးဆိုတာသူမကောင်းကောင်းတည်တယ်တိုးတော်လေအခြေအနေပိုပိုဆိုးရွားလာသည်နှမသူ့မိကိုဖြင်းနှင်းစွာကိုက်နေတယ်အရေးကြီးသောခိုက်တန့်တွင်ကောင်မလေးသည်သူမိအမော်ဆန်သောအမတ်သားကိုခေါ်ဆိုကာများများ၏ပြင်းထန်စွာတိုက်ခိုက်ခြင်းကိုတယောက်တည်းခံယူခဲ့သည်မြို့သား၏မိမထိခိုက်တန့်ရာမရှိတော့လေမင်္ဂလေးမှာတရားပြင်းထန်စွာကြံရစ်ခဲ့သည်မကြမီအခြားသူများရောက်လာတော့မီကိုအာယုံခံစားမိကတိုက်ခိုက်ရန်ရိုင်းဆိုင်သောစွမ်းအားကိုသာအားကိုးနေပါနဲ့ကိုလွတ်မြောက်ဖို့ရန်သုံးတက်အောင်တင်ယူပါထိုချိန်တွင်ဒူဒီယန်ဒူဒီနောက်လိုက်များနှင့်တူရောက်လာသည်မင်္ဂလေးမျက်စိရှိတွင်သူတို့သည်ရက်ဆက်စွာချုံနှောင်ပြီးနေနေရန်ဒေးစိတ်တတ်သောမော်တာအစီတစ်ခုကိုထူထောင်ခဲ့ကြသည်ကောင်မလေးကရောက်ထားကိုမတိမတာအကြည့်နဲ့တိတ်တိတ်လေးဖြစ်တဲ့ချက်ချင်းပင်တူသည်တူအမိမနှမကိုတွန်းထုတ်ရန်မိုးကြိုးနှင့်ရှက်စီကြောင်းတို့၏စွမ်းအားကိုဆွဲငင်ကဒူဤခုံအားလုံးကိုစုဆောင်ခဲ့သည်များသည်လေရဲတို့လွတ်ပြန်သွားကရန်သူ၏ဘားပြင်ကိုတန်ရှင်းစွာဖျက်တောက်ပစ်လိုက်သည်ဒူးတခုံအားများကုံဆုံးသွားတော်လဲထိုလူသည်စမ်ထိန်နိုင်တော့ပဲမြေပြင်ပေါ်သို့လဲချသွားသည်ကောင်မလေးဟားလုံးကိုကြိုးကန်ထားတာကိုရန်သူကချက်ချင်းသဘောပေါက်သွားတယ်ဒါပေမဲ့တက်တင်ချပဲနဲ့လောလောဆယ်ထွက်သွားဖို့ကလွဲလို့သူ့မှာရွေးချယ်စရာမရှိတော့ဘူးရန်သူထွက်သွားသည်နှင့်တပြိုင်နက်ထိုလူ၏အထင်းကွန်များပြုတ်ကျသွားသည်သူငါမီးသည်လူချီထောင်များဖြစ်သို့ပြောင်းလဲသွားသည်မကြခင်ကောင်မလေးပြန်ရောက်လာသည်မတက်ရတော့မီကိုမြင်လိုက်ရတော့သူ့မျက်နှာမှာရှက်စိတ်ဖြစ်နေမြင်လာသည်သူမသည်ပြာရခတ်ပြီးလက်ကြီးကသူ့အတွက်ဝေးစားများကိုပုံဖော်ရန်စာလုံးပေါင်းထည့်လိုက်သည်ထို့နောက်ဒုံချီထောက်ပေါ်ရှိအနာများကိုလိမ့်စစ်စီညင်သားစွာဖြန့်ပေးပါထိုချိန်တွင်ယောက်ျားကမိန်းကလေးကိုကြည့်ပြီးတိတ်တဆိတ်ချစ်ခင်ချင်တာမို့အချစ်တို့ပြောင်းလဲသွားသည်